အားလုံးပဲမင်္ဂလာပါဖျားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်လို့အာဒီနေ့ကတော့ကျွန်တော်ပြင်ဆင်ထားတာမရှိပါဘူးဒါပေမဲ့ဆရာမျိုးသူပေါ့နော်အာသူလည်းအာနေမကောင်းဖြစ်တဲ့ခါမှာပေါ့နော်ကျွန်တော်တို့ personal team ကနေတယောက်မို့တယောက်ပေါ့နော်အဲယူတဲ့ခါမှာကျွန်မပြင်ဆင်ထားတာမရှိဘူးဒါပေမဲ့ကျွန်မပြီးခဲ့တဲ့ဒီအော်တိုဘောပြန်သွားတဲ့ချိန်မှာကျွန်မရဲ့ဆရာဒုဆက်ကျွန်တော်တို့ကျန်းစာကျောင်းဆရာဒုဆက်ကis alumni is ka jansa chang hong ni ne tour cc step tin ne retreat shi de light chan la so jama pyan ne yan ne tai sai ni le pi lo sia ga le jama intensive course ta khu ma tin na de sia phit do bible study jama khan yu chin ne ba lo so ro khle mwe phi de ga gao gao nok lo do le phie loi loa lai ba na thong phit da mya ro alu myo course lu myo ba no alu myo twa chin ne so de khaw ma အဲကျွန်တော်တို့သွားဖြစ်တယ်သွားဖြစ်တယ်ဖခင်ရဲ့ကျေးဇူးတော်ပဲကျွန်တော်တစ်ချိန်မဲသွားပါဝင်ရတယ်ကလေးနဲ့ဆိုတော့လေအဲ့တစ်ချိန်ကလည်းကျွန်တော် translate လုပ်ရတယ်ဆိုတော့ကျွန်တော်တော်တော်များများကို translate လုပ်တဲ့အတွက်အကုန်လုံးမမီကျေးဇူးတော်ပါနော်ဆိုတော့ကျွန်တော်အရန်ခေါ်ရရတယ်ဖခင်နှုတ်ကတော်ကကျွန်တော်ပြောနေတယ်လို့ခံစားရတယ်အဲ့တော့ကြောင့်မလို့ဒီနေ့ဆရာမရှိတဲ့ခါမှာဖခင်ကဆရာတော့ကျွန်တော်ဆရာကိုညင်းတယ်ဆရာရဲကိုလေအဲကျွန်တော်ဝတ်ထားတဲ့ပုံစံရောအဆင်မပြေဘူးပေါ့ဒါပေမဲ့ဖြစ်ခြင်းပဲဖခင်အဲ့တော့ကျွန်တော်စကားပြောတယ်ငါခွန်အားရတယ်လို့ပဲသူများလည်းခွန်အားရမှာပဲပေါ့နော်ဆိုတော့အဲ့ရလေးနဲ့ကျွန်မခွန်အားပေးချင်ပါတယ်လို့နော်ဆိုတော့ယောမောဩဝါဒစာခန်းကြီးစနစ်တရားအကြောင်းအရာလေးပဲဖြစ်တယ်ပေါ့နော်ဒါကကျွန်တော်အားလုံးလွတ်ရတဲ့အရာလေးနော်ယောမောဩဝါဒစာခန်းကြီးစနစ်အပိုင်းငယ်1နှစ်ကိုကျွန်မအရင်ဆုံးအာခွန်အားပေးချင်တယ်လို့ကျွန်တော်တို့တွေးရင်ကျန်းစာရှိရဆိုလဲကျွန်မလည်းတူဖတ်လို့ရတယ်ပေါ့နော်ညီကိုရောအသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဘုရားသခင်နှစ်သက်တော်မူဖွယ်သောလက္ခဏာနှင့်ပြည့်စုံသောရစ်ကိုသင်တို့သည်ပူဇော်၏မိမိကိုယ်ခန္ဓာကိုဘုရားသခင်အားစက္ကတ်ခြင်းတည်းဟုသောသင်တို့ပြုအပ်သောဝတ်ကိုပြုမိကြောင်းဘုရားသခင်ကရုဏာတော်ကိုထောက်ထား၍သင်တို့ကိုငါတိုက်တွန်းလို့ဆိုပေ၏သင်တို့သည်လောကီပုံသဏ္ဍာန်ကိုမဆောင်ကြနှင့်ကောင်းမြတ်သောအရာနှစ်သက်ဖွယ်သောအရာစုံလင်သောအရာတည်းဟုသောဘုရားသခင်အလိုတော်ရှိသောအရာသည်ဘယ်အရာဖြစ်သည်ကိုသင်နိုင်မိကြောင်းစင်လုံးကိုအတိပြင်ဆင်၍ပုံသဏ္ဍာန်ပြောင်းလဲခြင်းတို့ရောက်ကြလောဆိုရက်ဘုရားမအူဆုံးဒီချက်လေးနဲ့ပြောချင်တယ်ပေါ့နော်ဆိုတော့အူဆုံးဒါကကျွန်တော်တို့အရင်ရင်းနှီးတဲ့ကြမ်းချက်ဖြစ်တဲ့အတွက်ညီကိုတို့လို့ပြောတဲ့အစမှာဒီမတူတွေကိုပြောတာလေဆိုရင်ဒါကျွန်တော်တို့ယုံကြည်သူတွေကိုပြောတာဖြစ်တယ်ဆိုယုံကြည်သူတွေကိုကျွန်တော်တို့ပေးရမယ့်ရစ်ကဘာရစ်လဲဆိုတော့အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဖျားသိရင်နှစ်သက်ဖွယ်သောလက္ခဏာနဲ့ပြည့်စုံတဲ့ရစ်ဆိုပြီးတော့အဲ့ရစ်ကိုပူဇော်ပါဆိုပြီးတော့ပေါ်လူကနေတကယ်ကြတော့ဖျားသခင်ပေါ့နော်ဘုရားဝိညာဉ်တော်ကမှုတ်သွင်းတာကိုဖျားသိရင်အဲ့ဟာကိုရစ်ကိုကျွန်တော်တို့ဆီကပြန်တောင်းတယ်တိုက်တွန်းနိုးစော်ရယ်ပေါ့နော်ဆိုတော့ကျွန်တော်တို့အားလုံးသိတယ်ယောမဩဝါဒစာခန်းကြီး1ကနေဆရာမျိုးသူကျွန်တော်တို့ယောမဩဝါဒစာသင်ပေးဘူးတယ်ပေါ့နော်အလုံးမမိမယ်လို့ထင်တယ်နှစ်ပိုင်းရှိတယ်လေယောမဩဝါဒစာမှာယောမဩဝါဒစာခန်းကြီး1ကနေ17ထိကယေရှုခရစ်ကကျမတို့အသက်တာအတွက်ကယ်တင်ခြင်းဆိုတဲ့အရာကယေရှုတော်အပြင်ရတယ်ဆိုတော့ထက်ခါယောမဩဝါဒစာရှင်းပေးထားတယ်1ကနေ17 17ကနေနောက်ပိုင်းနောက်13ထိရှိတယ်အဲ့နောက်ပိုင်းဟာကတော့ဘာလဲဆိုရင်အသက်တာပိုင်းဒါကျမတို့ယုံကြည်သူတယောက်ရဲ့အသက်တာမှာလိုက်ရှောင်းရမယ့်အရာအပိုင်းဆိုပြီးအဲ့နှစ်ပိုင်းရှိတယ်။အဲ့နှစ်ပိုင်းမှာဗာနဲ့ခံထားလဲဆိုရင်ယောမဩရာခန်းကြီး7အပိုင်းငယ်36ဒါကကျွန်တော်တို့ခုတီရှပ်ရရမလား။ကျွန်တော်တို့ history ကျမ်းချက်လေးပဲဖြစ်တယ်လေ။ခသိန်းသောယာရုသည်ကိုရော့ထဲရ၎င်း၊ကိုရော့အားဖြစ်၎င်း၊ကိုရော့ဖို့လို့ငါ၎င်းဖြစ်ကြ၏။ကဘာဆက်ဆက်ပုံကြီးတော်မူစေသတည်း။အာမင်လို့ပြောပြီးမှ7ကိုစတယ်။ဆိုတော့အရာအားလုံးဘုရားတရားဖြစ်တယ်။ဘုရားအတွက်ပဲဖြစ်တယ်။ဖျားဘုံတော်တနည်းအားဖြင့်ပြောရင်ငါတို့အားလုံးကဖျားဘုံတော်အတွက်ဖျားခေါ်ထားတယ်ဆိုရဲအရာလေးကိုအဆုံးသတ်ထားတယ်ဖျားသခင်ဘုံကြီးပါစေပြီးရနဲ့စနစ်လဲရောက်တော့ညီကိုရောအသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဖျားသခင်နှစ်သက်တော်မူဖွယ်သောလက္ခဏာနဲ့ပြည့်စုံတဲ့ရစ်ဆိုရဲရစ်ကိုပူဇော်ခိုင်းတယ်ပေါ့နော်ဆိုတော့ကျောင်းကနည်းနည်းလေးအားလုံးသိပါတယ်ကျွန်တော်တို့ background လေးသွားမယ်ဆိုရင်အာကျွန်တော်တို့ဒီဓမ္မဟောင်းကာလမှာဆိုရင်ကျွန်တော်တို့ဘာရစ်ပေးရလဲဖခင်သခင်ကိုကျွန်တော်တို့ဓမ္မဟောင်းကာလမှာလေကျွန်တော်တို့ရစ်ပြုတ်ရတယ်အပြစ်ဖြေရရစ်ပေးရတယ်ကျွန်တော်တို့အပြစ်လုပ်ပြီဆိုရင်အကောင်တွေကသူအများကြီးပဲ
ကျွန်တော်ဝိပယအချမ်းเนาะကျွန်တော်ဖတ်တော်လေးအချမ်းနေဆိုအများကြီးရှင်းပြထားတယ်เนาะဆိုတော့ဘုရားသခင်အထေချပြောထားတယ်အပြစ်ကငှက်ကနေဟိုးသိုးစိတ်နွားထီသူတို့ပြင်ဆင်ထားတယ်ကိုအပြစ်လိုက်ကုန်သွားတယ်ဒါပေမဲ့မတူဘဲဖြေရလဲဆိုရင်ယေဘရဟိမ်ဖြေပေးရတယ်ဘလို့ဖြေလဲဆိုအလုံးသိတယ်အဲ့အကောင်ခေါ်ရတဲ့ကိုအပြစ်လိုက်ခေါ်ရတယ်အဲ့အပြစ်ကအပြစ်တွေအားလုံးအတိတ်ဆံပေါ်ရောက်သွားတယ်အဲ့တိတ်ဆံကိုပူဇော်လိုက်တဲ့ခါမှာကိုကအပြစ်ဖြေခွင့်ရှိတယ်ဒါမဲ့ဟေဘဲမှာကျွန်တော်အလုံးသိတယ်နော်ဟေဘဲဥပါရစာခန်းကြီးကိုမှာကြတော့ဗာပြောထားလဲဆိုဒါကတော့အများကြီးတမဟာတမသိကျမ်းနေမှာအများကြီးညွှန်းပါတယ်ဆိုတော့ဒီကိုမှာကြတော့သူကဗာပြောလဲဆိုရင်စနစ်မှာစနစ်ကနေကျွန်မပဲဒီဖတ်မလဲဆိုရင်14ဒီကျွန်မတစ်ချက်ဖတ်မယ်ပါနော်။ငါတို့ဖို့သာဝရယွင်းနှုတ်ချင်းဂျေစုကိုခံရ၍စိတ်သွေးနွားကလေးသွေးနဲ့မဟုတ်မိမိအသွေးတော်နဲ့တန်ရှင်းရဌာနတဲသို့တခါရဲဝင်တော်မူ၏။အကြောင်းမူကားအညစ်ကြေးရှိသောသူတို့အပေါ်၌ဖြန်းသောနွားသေးစိတ်အသွေးနွားမကလေးဤပြသည်။သူတို့ကိုယ်ခန္ဓာ၌စင်ကြယ်ခြင်းကိုပြုနိုင်သည်မဲ့လင်ထိုများမကအပြစ်ကင်းသောကိုယ်တော်ကိုသာဝရဝိညာဉ်တော်အပြင်ဘုရားသခင်ရှေ့၌တင်လူပူဇော်သောခရစ်တော်၏အသွေးသည်သင်ချင်းနှင့်ဆက်ဆိုင်သောအကျင့်ကိုပယ်ရှင်း၍သင်တို့သည်အသက်ရှင်တော်မူသောဘုရားသခင်ကိုဝိပျုမိကြောင်းသင်တို့၌ကိုယ်ကိုယ်ကိုသိသောစိတ်စင်ကြယ်စေခြင်းကတာ၍တတ်နိုင်တော်မူသည်မဟုတ်လော။ကျွန်မဖြတ်ပြီးတော့အပိုင်းငယ်29အနေပြန်ပြောမယ်နော်။လူသည်တခါတည်းသေး၍ထိုးနောက်မှတရားစီရင်တော်မူခြင်းကိုခံရသကဲ့သို့ထိုနည်းသူခရစ်တော်သည်လူများအပြစ်ကိုခံခြင်းကတခါတည်းကိုကိုကိုပူဇော်ပြီးမှနောက်တစ်ဖန်ထိုသခင်ကိုမျော်လင့်လျက်နေသောသူတို့ကိုကယ်တင်ခြင်းအလို့ကအပြစ်နဲ့မဆိုင်ပဲပေါ်ထွန်းတော်မူမတတ်ဆိုရဲအရာလေးနဲ့ဒီဟေဘဲမှာပြန်ရှင်းလာတယ်ဆိုတော့ဒါကျွန်တော်တို့အားလုံးသိတယ်ဘုရားသခင်ကသခင်ယေရှုခရစ်တင်လူပူဇော်ရဲ့ရစ်အားဖြင့်ကျမတို့ကထပ်ပြီးတော့အပြစ်ဖြေရာရစ်ကိုပူဇော်စရာမလိုတော့ယေရှုခရစ်ကတခါတည်းအကုန်လုံးပြီးသွားပြီအဲ့တော့ဓမ္မဟောင်းကာလမှာအဲ့လိုအပြစ်ဖြေပြီးသွားရင်တဲ့ကျွန်တော်တို့ဆရာအဖြစ်ကျွန်တော်သိရတဲ့ဟာပါနော်ဒါကျွန်မဆရာလာဖြေပြီးသွားရင်တို့ကဘာလုပ်လဲဆိုဂျေဆုတော်ချီးမွမ်းခြင်းရစ်လုပ်တယ်အဲ့ဂျေဆုတော်ချီးမွမ်းခြင်းရစ်မှာဘာပါလဲဆိုရင်အတူတကွစားတော့တာပါတယ်အတူတကွတောက်သုံးတာပါတယ်တယောက်နဲ့တယောက်မိသဟာယပြုတယ်သုံးခုသူတို့လုပ်တယ်ဆိုတော့ဒီနေ့ယောမဩဝါဒစာအခန်းကြီး7နှစ်မှာကျောတို့ပြုရမယ့်ရစ်ကကျောတို့ပူဇော်ရမယ့်ရစ်ကအပြစ်ဖြေရရစ်မဟုတ်တော့ယေရှုခရစ်အားဖြင့်ကျမတို့ကဘုရားသခင်နဲ့သက်ဆိုင်သူဖြစ်သွားတယ်လက်ခံသူဖြစ်သွားတဲ့ခါမှာထပ်ပြီးပူဇော်စရာမလိုတော့ဒါပေမဲ့ဘုရားသခင်ကဒီနေ့ယောမစနစ်ပေါ်လူအားဖြင့်ကျွန်တော်တို့ကဘာရစ်ကိုတောင်းလဲဆိုရင်အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဘုရားသခင်နှစ်သက်တဲ့ရစ်ကိုအဲ့ရစ်ကဘာရစ်လဲဆိုတော့အချင်းချင်းကျွန်တော်တို့မိထာယာပြုတဲ့ရစ်ဖြစ်တယ်ဘုရားရဲ့ဂျေဇူးငါတို့အတွက်အရန်ကြီးတယ်ဆိုတော့ခံစားရတဲ့လူတွေကကိုယ့်ရဲ့အသက်တာကိုဘုရားကိုပြန်ပေးတဲ့ရစ်ဖြစ်သွားတယ်အဲ့ရစ်အဲ့ဆိုအဲ့ဂျေဇူးကိုခံစားလို့ပြောမယ်ခံစားရတဲ့သူသားလေအဲ့ရစ်ကိုပြီးချင်တာဖြစ်တယ်ဒါကြောင့်အဲ့ရစ်ကိုပြီးပါလို့တိုက်တွန်းလို့ဆိုတာဖြစ်တယ်ဒါဆိုအဲ့ရစ်ကပါလဲဆိုရင်သင်တို့ဒီလောကီပုံတံမဆောင်ချနဲ့ကောင်းမြတ်သောအရာနှစ်သက်ဖွယ်သောအရာစုံလင်သောအရာတည်းဟုသောဘုရားသခင်အလိုတော်ရှိသောအရာသည်ဘေးအရာကိုသင်နိုင်မိကြောင်းစိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံတံပြောင်းလဲခြင်းသို့ရောက်ကြလောဆိုအဲ့ရစ်အချုပ်ကအဲ့ဒါပဲလောကီသဒ္ဒံမဟုတ်ဘူးဖျားဖြစ်စေခြင်းနဲ့သဒ္ဒံတိုင်းအသက်ရှင်နေမဲ့ကာလပတ်လုံးဖျားလိုခြင်းနဲ့အသက်ရှင်ခြင်းရစ်ကိုကျမတို့ကနေ့တိုင်းပူဇော်ရမှာဖြစ်တယ်အချိန်တိုင်းပူဇော်ရမှာဖြစ်တယ်ဟုတ်လားအဲ့တော့လောကီသဒ္ဒံကဘာလဲပေါ့နော်ဆိုလောကီသဒ္ဒံကတော့ဘာလဲဆိုရင်လောကကြီးကတော့ကိုယ်ကနံပါတ်1ပဲ I first selfishlyနော်ဆိုတော့လောကမှာတဒံပြန်ကြည့်လိုက်လို့ဖြင့်ငါပျော်ဖို့ငါตายရဖို့ငါစိတ်ချိန်တတ်ဖို့အဲ့အတိုင်းပဲသက်ရှင်တာလေနော်ငါအတွက်ငါဟာအဲကျောတို့အဲ့လိုပဲတွားတာလေလောကဒါလောကကနေထွက်လာတဲ့လူတွေအားလုံးဆိုပို့တည်တယ်နော်ကျောတို့ခရိယအတိုင်းဝိုင်းလူတွေလည်းသိချင်သိပဲဒါပေမဲ့ကျောတို့အသက်တာမှာလည်း
လောကီတဒံအတိုင်းတခါလေးကြာကျွန်တော်တို့အသက်ရှင်နေတာတွေရှိတယ်နော်ဆိုတော့ကျွန်တော်မြန်မာပြည်ပြန်တဲ့အခါမှာဒီဒီ capital မှာကျွန်မ capital ဆိုအားလုံးသိရယ် shopping mall တခုမှာကျွန်မဒီ trip မသွားခင်မှာ trip လဲကျွန်မပစ္စည်းဝယ်တယ်ဝယ်တဲ့ခါမှာတရင်ကျွအဲ့မညဖြန်တာတရင်ကျွလူတွေအများများတယ် shopping mall မှာလေညတော့ကျွန်မတို့ကလည်း shopping ဟို queue တိုးတဲ့ဟာတွေလိုက်ရှာပါတယ်ဒါပေမဲ့အဆင်မပြေတော့နောက်ဆုံးအဆင်ပြေမဲ့ဟာကိုရက်လိုက်တယ်အဲကျွန်မကလေးကလည်းပါတော့ထုံးစံနိုင် तू ကနည်းနည်းတော့အဲ့လိုရက်သွားရင်မရအောင်ကြီကြတယ်လေ तू ကလည်းကြီကြလူကလည်းညညတော့ကျွန်မ QCCC နေလေကျမရှစ် Q ရောက်ခံနေမှာမှာအဖေအမျိုးသမီးနဲ့ရောက်ကသူတို့ပစ္စည်းတွေအကုန်ချပလိုက်တယ်အကုန်ချပြီးတော့ခက်တီတီပဲလုံးဝခက်တီတီပဲကျမကိုလည်းမကြည့်ဘူးရှင်းသွားတယ်ဒါပေမဲ့ကျမစိတ်ကတော့အရန်ဟိုလေရှင်းဆောင်လာလဲကြာနေပြီဟိုမှာလဲကြည်ကြနေပြီလေအရန်ပြောချင်တယ်ဒါပေမဲ့ကျမကလည်းတွေ့ဝေသွားတယ်သူကငါသူကငါရှိမှာလားငါပဲအနောက်မှာလာကျမနောက်ဆုံးကျောင်းကျမမျိုးသားလည်းဘာမှမပြောဘူး तू ကလည်းတော်တော်အားဟိုအောက်ခေါ်ရဲဆိုတာလေထွက်သွားတယ် तू လည်းစိတ်ရှုံပါဆိုလို့ပြန်ပြောမိပါဆိုလို့အဲကြောင့်ကျမသူ့မိတော့မဟုတ်ဘူးတဲ့ဟိုဟာကျမအရှိမမရှိဘူးပေါ့နော်တက်တက်လောက်သွားတယ်ပေါ့နော်ဒါကြောင့်ဘာမှမပြောသွားဘူးဒါမဲ့ဒါပါလဲဆိုအဲ့လောက်ကပဲဒါအသေးလေးတစ်ခုပဲရှိတယ်ကောင်းမောင်ရေဖို့တည်တယ်နော်ကျောင်းတို့ history ဖွဲ့ရလူတွေဆိုရင်ဝိညာဉ်တော်နဲ့တို့အများကြီးပြောရခြင်းတဲ့ချိန်မှာဝိညာဉ်တော်နဲ့အရန်ပြည့်တယ်ဒါပေမဲ့ကားရဲ့စတီရတိုင်းကိုကင်လိုက်ရင်ဝိညာဉ်တော်နဲ့ပြည့်ဖို့တော်တော်ခဲရင်းသွားတယ်เนาะဆိုတော့ကျွန်တော်ကလည်းအဲ့ဒါကိုလက်တွေ့ခံစားရတယ်ကျွန်တော်တို့ဒီချောင်းသာငွေဆောင်ခီးသွားတဲ့ခါမှာအဲကျွန်တော်တို့ holiday season ဖြစ်တဲ့ခါမှာကားအရန်ချက်တယ်ချက်တာပိုဘာလို့ချက်သွားလဲဆိုအဓိကကလေကားများတဲ့ထဲမှာကားကကြော်တက်တာကြော်တက်ပြီးအားလုံးက block ဖြစ်ကုန်တာအဲ့တော့တချို့ဆိုတညလုံးစောင်းရတဲ့လူတွေရှိတယ်။အဲ့နားနေမထွက်တာ။ကျမတို့က၄နာရီတတိစောင်းရတယ်။ကားထွက်ဖို့အတွက်အဲ့နားလေးမှာကျမတို့မပြောတတ်ဘူးကျမမျိုးသား။ဆိုတော့တယောက်နဲ့တယောက်လည်းမရင်နိုင်တော့ဘူး။နေရလည်းရမ်းပူတယ်။ဘေးဘီကလည်းရမ်းချီကြတယ်။အောက်ဆင်းမယ်။အောက်ဆင်းလို့လည်းမရအောင်ပူတယ်။အိမ်သားကလည်းသွားချင်တယ်။တချို့ဆိုအိမ်သားတက်ချင်တဲ့သူတွေရှိတယ်။ဆိုတော့အဲ့ချိန်မှာပြောပြတာပေါ့နော်။ရဲတွေကလည်းမလုပ်ပေးချင်တော့ဘူး။ဆိုရဲတွေကလည်းဆဲတယ်နော်ပြီးတော့တယောက်နဲ့တယောက်ရန်နေဖြစ်ကြတယ်ကားသမားတွေဆွဲထိုးကြတယ်ဘာလို့ဟောဆိုနင်းကြော်တက်လို့ကကြော်တက်လို့ပေါ့နော်ဒါပေမဲ့ဂျေဆုတော်ပဲအာ၄နာရီပြီးတဲ့ခါမှာယင်ထင်းရဲတွေရောက်လာပြီးတော့ကျွန်တော်တို့တယောက်တစ်လှည့်စီပေါ့နော်ဒါပေမဲ့ဖြည်းဖြည်းအလွန်နေသောနှုံနဲ့မနေ့9နာရီကထွက်တဲ့ခီးကညနေ9နာရီမှရောက်သွားတယ်ဒါဆိုငွေဆောင်ကအလောက်မကြတာနေ့လယ်လောက်ရောက်ရမှာလေဆိုတော့ကျွန်မပြန်စဉ်းစားတော့အဲ့ဒါကလောကပဲအဲ့အရာလောကဆိုတော့လောကီတရားမဆောင်နဲ့ဆိုတဲ့အရာကလေပြောရလွယ်ရလေတိလာဒါပေမဲ့ကျောင်းဆရာအဖြစ်ကျောင်းအများကြီးဖျားတဲ့စကားပြောရဲ तू သူ့ရှင်မှာ queue စီချင် तू ကဘာပြောလိုက်လဲဆိုနေကြော်လိုက်ပါတဲ့ကြော်လိုက်ခါတော့သူရှက်သွားတယ်လေအဲ့လူတွေကရှက်သွားပြီးအော်နေရင်မဲလောက်ပေါ့နော်ဒါကြိုက်လောကမှိုင်းမားနေလိမ့်မယ်ဒါပေမဲ့ဖျားတဲ့လူချင်းတဲ့ရစ်ကအဲ့ရစ်ဖြစ်တယ်ဘာဖြစ်လဲဆိုလောကမှာမရှိတဲ့တဒံကိုပေးရမှာလေအဲ့ရစ်ဘာဖြစ်လဲဆိုလောကကြီးကကျမတို့ကိုဒီနေ့ကျွန်တော်ကဒီနေ့ FOB topic ပြင်ဆင်ထားတာချင်းမရှိဘူးဒါပေမဲ့ဒီနေ့ကိုကြီးရဲ့ဒီအဖွင့်ဆူတောင်းတဲ့ဟာမှာကျွန်မရဲ့ဟောမဲဟာတွေတော့အချုပ်ဆူတောင်းပေးလိုက်လို့ပဲကျွန်တော်တို့အားဖြင့်လောကကြီးဟာဖျောက်မြင်လာဖို့အတွက်အဲ့ရစ်ကိုဖျားသခင်ဟာပူဇော်ခိုင်းတာဖြစ်တယ်ဆိုတော့ဒါအဲ့ရစ်ဆိုတော့ lucky the damn မဟုတ်တဲ့ရစ်ပေါ့ကျွန်တော်တို့ကလေနော်ဆိုတော့အမြဲတမ်းခေါင်းထဲမှာကျွန်တော်တို့အမြဲတမ်းစဉ်းစားရမယ့်ဟာကကိုလှုပ်ချင်တဲ့အရာကိုဖြစ်ချင်တဲ့အရာတွေကိုစိတ်မှာဖြစ်လာပြီဆိုရင်တော့တော့ကဘတော့ချစ်ချင်းလာပြီဆိုချစ်ချင်းမပြင်ချင်တော့မှကျွန်တော်တို့ခေါင်းထဲမှာအများနဲ့တွေးရမယ့်ဟာကလောကီတဒံမဆောင်နဲ့အဲဆိုဖျားလှုပ်ချင်တဲ့ရစ်ကအဲ့ဒီရစ်မဟုတ်ဘူးသူများတော့မသိဘူးကျွန်တော်အများကြီးဖျားတင်ထိတွေ့တယ်ပေါ့နော်တသေးလေးတွေအစဘာဖြစ်လဲဆိုရယ်ပြီးခဲ့တဲ့ reason လေးမှာပဲအတွေ့ရဟိုဟာဆရာမဘတဲ wedding အတွက် pre wedding ရိုက်ပေးတယ်ရိုက်ပေးတော့သူပြန်လာတော့ကျမကိုဓာတ်ပုံပြတယ်ဆိုပြတော့ထုံးစံတိုင်းပဲကျမကလူသာပူတာရှာရှိတယ်ဆိုတော့ကျမသူ့ဆိုအမြဲတမ်းဟို negative ပြောတော့မဟုတ်အမြဲတမ်းတော့ feedback ပေးအရင် view ကောင်းတယ်ရိုက်တဲ့ဖာလည်းကောင်းတယ်ဘာမှသာမသိတာလေဓာတ်ပုံနဲ့ပတ်သက်လို့ဒါပဲလို့တယောက်နဲ့တယောက်ကြည့်တဲ့နေရာမှာပေါ့နော်သူတို့သားနဲ့သူတို့သမီးကြည့်တဲ့နေရာမှာနည်းနည်းလေးတက်မဝင်ဘူးပေါ့နော်အဲ့ဒါကင်မရာမန်ပြင်ရမှာပေါ့ဆိုတော့သူအရန်စိတ်ဆိုးတယ်ဟိုစိတ်ဆိုးရတယ်ပေါ့နော်
သူလဲသူ့ရဲ့ဟာရှိမှာပေါ့နော်သူအဲ့ကျွန်မကလည်းအလိုပေါ်စီပေါ်စီပြောပြီးအော်ဟုတ်လားစိတ်ဆိုးလားโอเคရတယ်နောက်ဆိုဘာမှမပါဘူးဘာမှ feedback လည်းမပေးဘူးဒါစေတနာနဲ့ပေးတာဆိုပြီးတော့ကျွန်မစကားမပြောသူလဲထွက်သွားဒါပေမဲ့စိတ်ကဘာဖြစ်ချင်လဲဆိုအရင်စိတ်နဲ့ဆိုရင်ငါ့ကိုပြန်ချော့ရမယ်လေအမျိုးသမီးများစုမှာရှိရဲ့ဟာအဲဆိုငါမမောင်းဘာဖြစ်ဆိုငါပြင်ထားတာလေငါစီစံလာနဲ့ပြောတာဘယ်ဖျားသိချစ်ချစ်မဲ့ဒီလောက်ကတော့ပြောရဲဟာတသေးလေးရစလေလောကီတဒံမဆောင်နဲ့ဘာဖြစ်ဆိုဒီယာရီအားလုံးကို silence အကုန်တင်ယူမှာလေသိလားကျမရဲ့တဒံနေအားလုံးက silence ဆာကျမကိုကြည့်နေမှာဆိုတော့တချိန်ကျရင် तू လဲ तू ဘလို့ तू မိမောင်း तू ဆက်ဆံနေဟာရအားလုံးကလေဒီတဒံသွားပေါ်နေမှာဆိုတော့မဖြစ်ဘူးဘာဖြစ်ဆိုကျမတို့မှာလေကျမတို့ဖေမီရဲ့တဒံရှိတယ်ဒါလေကြားရင်လေတော့ဖေမီကတခါကျရင်ပေါ်စီပေါ်စီနဲ့အောင်မညင်ညွတ်ဘူးဆိုတော့ခါအဲ့တဒံကျွန်တော်တို့စီမှာပြင်းပြန်ပေါ်တယ်သိလားဆိုတော့ logi တဒံငါပုံစံမဟုတ်ဘူးဖျားတဒံဖြစ်ရမယ်ဖျားဖြစ်စေချင်တဲ့တဒံငါစီကနေထွက်လာရမယ်ဆိုတော့ခါကျွန်တော်ချစ်ချင်းပဲသူ sorry အဆင်ပြေသွားတယ်အခုနောက်မှမကြားရေးစိတ်မစုံငါမထက်တတ်မပေါ်ဘူးဆိုတော့ချစ်ချင်းသိတယ်ဒါ logi တဒံဆိုတော့ငါတို့ကနေ့တိုင်းဖျားဖြစ်စေချင်တဲ့ရစ်ကလူချင်တဲ့ရစ်ကဖျားဖြစ်စေချင်တဲ့တဒံဆိုဒီမှာပေါ့နော်အာကျွန်မအပိုင်းလေးတွေနည်းနည်းလေးခွဲပြီးတော့အာအတူချုပ်ပဲအနေငယ်ခေါ်ပါပေးချင်တယ်လို့ခန်ကြီးယောမဝရစာသူကတော့သူကတခန်းလုံးနီးပါးသူ့ကိုကျွန်မတို့ကိုပြောတယ်ဒါပေမဲ့ယောမဝရစာခန်ကြီးစနစ်ပေါ့နော်ကျွန်မသူကတော့အလောက်သေးစိတ်မသွားဘူးဒါပေမဲ့ကျွန်မကအရန်ခွာရတဲ့ခါမှာကိုယ့်ကို study ပြန်လုပ်တယ်ပေါ့နော်ဈေးပြန်လုပ်တဲ့ခါမှာအဲခန်ကြီး3ကနေအပိုင်းငယ်8ထိကျွန်မတစ်ချက်လောက်အာရှစ်ထီတော့ကျွန်မမဖတ်တော့ဘူးသုံးပဲပါတော့မယ်ပေါ့နော်တင်းတို့ဒီကိုကိုထင်သင့်တဲ့အတိုင်းတည်းလုံရင်မထင်ပဲဘုရားသခင်ဒီလူတီတီတို့အားယုံကြည်ခြင်းကိုပေးဝေတော်မူသည်နည်းညီကိုကိုရောက်ပတ်စွာထင်ရမိကြောင်းငါဒီကိုခံရတော့ဂျေစုတော်ကိုအမိပြုလျက်တင်းတို့တွင်ရှိသမျှတော်သူတို့ကိုမာထား၏ဆိုတော့ညီကိုတို့ကျွန်တော်တို့အချင်းချင်းကျွန်တော်တို့ဘုရားသခင်ပေးရမယ်ရစ်ပါရစ်လဲဆိုခုနကကျွန်မပြောရတယ်လောကီတဒံမဟုတ်ဘူးအဲ့တော့လောကီတဒံမဟုတ်တဲ့ characteristic ကဘာမှရှိလဲဆိုယောမဆန်နဲ့တခန်းလုံးမှာပြောထားတယ်အဲ့ဒါဘာလဲဆိုရင်နံပါတ်1ကဘာလဲဆိုရင်တဲ့အချင်းချင်းကိုလက်ခံရမယ်အဲ့အဲ့အရာလေးဆိုအဲ့ဒါလေးကလေလွယ်မလွန်လွန်နဲ့ခတ်တယ်သိလားဆိုတခါကျကျွန်တော်တော့စီရင်မိတယ်လေနော်စီရင်မိတယ်အဲ့အမြဲတမ်းကျွန်တော်တို့သိရမှာကငါနဲ့တခြားလူမတူဘူးအဲ့အရာလေးဝိညာဉ်စုဂျေစုမတူဘူးပုံစံမတူတွေးခေါ်တာမတူဒါပေမဲ့ तू လဲတဒံနဲ့ညီပြောင်းလဲလာမယ်ငါလဲပြောင်းလဲရမယ်ဒါပေမဲ့မပြောင်းလဲသေးတဲ့လူတယောက်ရှိချင်လဲရှိမယ်ဒါပေမဲ့ငါအရင်ပြောင်းလဲရမယ်ငါသူ့လက်ခံပေးရမယ်ဆိုအဲ့အရာလေးအဲ့ဒါဘုရားသခင်လိုချင်တဲ့ရစ်ပဲတခါတည်းကကျွန်တော်ကလေဝိညာဉ်စုဂျေစုဒီမှာတော့အများကြီးပြောထားတယ်ပေါ့နော်ဓမ္မစီကတရားရောက်မတူဘူးပေါ့နော်အဲ့ဒါလေးကြားဖြတ်ပေါ့နော်ကျွန်တော်တို့ဝိညာဉ်စုဂျေစုနဲ့ပတ်သက်လို့ဆရာထိုက်လဲအများကြီးသင်တယ်ပေါ့နော်အာကျွန်တော်တို့ဝိညာဉ်စုကျေးစုကဘာလဲငါဝိညာဉ်စုကျေးစုကဘာလဲတချို့လဲအလိုအချက်လေးနဲ့အမှတ်တွေတွက်ကြတယ်လေထွက်လာတဲ့ဟာတချို့ကလည်းမကြိုက်ကြဘူးသိလားအဲငါအဲ့ဒါမဟုတ်ပါဘူးပေါ့နော်တချို့ဆိုရင်ဖြစ်တယ်ဆိုတော့ကျွန်မပြောပြမယ်ကျွန်မဆရာနဲ့ကျွန်မကတော့တူတယ်စဉ်းစားတာချင်းမတူပဲကျွန်မလည်းအများနဲ့ပြောဝိညာဉ်စုကျေးစုမှမယက်နဲ့ကျွန်မအများနဲ့ပြောတယ်ဘုရားသခင်ခိုင်းရင်ခိုင်းတဲ့ရအောင်လုပ်ဒါပေမဲ့ဘုရားသခင်သုံးတဲ့ဟာကိုပါလဲဆိုတော့ကိုသိရမယ်သူတို့ဘာကိုလည်းလက်ခံပေးရမယ်ဆိုရိုးရိုးလေးပြောမယ်ဆိုဥမာဧဝံဂေလိစုဂျေစုမရှိရင်လည်းဧဝံလေးပြောရမှာပဲလေနော်အစေခံချင်းစုဂျေစုမရှိလည်းလူတွေအစေခံရမှာပဲလေဆိုကျွန်မတို့တခါလေးကကိုမအဲ့အစေခံချင်းအားနေပေမဲ့လေကျွန်တော်မန်နီဘာဘယ်ဆယ်ဂရုဆိုသူတို့ဘေးကြီးကျွန်တော်စူးစမ်းပြီးချက်ပြုတ်ပေးတယ်ကို့အားနှဲတယ်ဒါပေမဲ့လေအစေခံဒါပေမဲ့ကို့တခြားနေရာမှာတော့ချက်ပြုတ်တဲ့နေရာမှာတော့အားမကိုနဲ့ဒါကို့ရဲ့စုဂျေစုတော့မဟုတ်ဘူးဒါကကြားဖြတ်ပြောတာအဲ့တော့ဒီမှာသူကပြောထားတာဗာလဲဆိုရင်ဝိညာဉ်စုဂျေစုနှစ်စုနှစ်ခုပေါ့နော်နှစ်ခုက opposite နှစ်ခုကိုတစ်ခုကဗာလဲဆိုကို့အရန်တက်တောင်တက်တာဖြစ်တဲ့ဟာကိုခြားရေးရမယ်ဥမာဆိုရင်ကျွန်မပြောပြမယ်အာကျွန်မကလူတယောက်ကကျွန်မကိုတယောက်ယောက်ရဲ့ခံစားချက်သူတို့ခံစားချက်ကိုကျွန်မကိုယင်ဖွင့်ကျွန်မနိုင်ပေါင်းမြောက်မြောက်ဆိုဘလောက်ကြာရင်ကြာပြီကျွန်မထိုင်လို့ရတယ်အဖေလည်းဆိုကျွန်မဝိညာဉ်စုဂျေစုအရာဖြစ်နေတာတတောင်တတာရှိရယ် encourage ပေးလို့ရတယ်ဒါပေမဲ့အဲ့လူကမှားနေတယ်ဆိုတာမှားတယ်လို့ကျွန်မမပြောရဘူးအဲဆိုကျွန်မမှာ title no ဆိုရဲကိုထိုက်လို့ gift မရှိဘူးသူများအမှားကိုပြင်ဖို့အတွက်တတောင်တတာမရှိဘူးအဲ့အရာလေးနော်နောက်တစ်ခုကကျတော့တတောင်တတာမရှိဘူးဒါပေမဲ့တင့်ကိုဖျားသုံးတယ်နော်ဥမာပြောပြမယ်ဆိုရင်ကျွန်မဒီနေ့ပြောရဲ preaching teaching ကျွန်မဘယ်တော့မှတတောင်တတာလုံးဝမရှိဘူးပြောခံနေတိုင်းကျမလက်ကိုကင်တဲ့လူသိလိုက်မယ်အမြဲတမ်းလက်အေးတယ်တကူလုံးတုံတယ်ဒါပေမဲ့ကိုသိတယ်ကို
ကိုဟန်ရီဆိုကျွန်တော်တစ်ခေါက်နောက်တယ်ကျွန်တော် MC တစ်ခါလောက်တာ तू ဘာဘာအားရဝဲရဟာ MC လုံးလုံးမရဘူးဒါပေမဲ့နှုတ်ဘက်တော်ဟောတာတို့ပြောတာတို့အရာနဲ့တခြားစကားပြောတာနဲ့ကျွန်တော်မတူဘူးအကြောင်းအရာတစ်ခုကိုကျွန်တော်အောက်မှာပြောရှင်းရှင်းလေးမပြောနိုင်ဘူးဝိညာဉ်စုဂျေစုတက်တောင်တက်တာမရှိဘူးဒါပေမဲ့အများကလည်းတိမတ်တယ်ဒါအများကိုလည်းမေးလို့ရတယ်အထူးသဖြင့်ကိုရင်းနေတဲ့လူတွေဆိုတော့အဲ့ဒါကကိုယ့်ရဲ့ဝိညာဉ်စုဂျေစုအဲ့နောက်ခုတက်တောင်တက်တာတော့မရှိဘူးဒါပေမဲ့ဘုရားသုံးတယ်ဆိုအေးရဒါပေမဲ့တိတာတာဖျားသုံးနေတဲ့ဟာအေးရဒါပေမဲ့အေးရနှစ်ခုစလုံးကဖျားသင်ပေးတဲ့အစလိုပဲဒါကြားဖြတ်ပြောတာပါတစ္ဆာရှင်ရမယ်စတိုးပွားရမယ်အစီခံနေရမယ်ဒါဆိုဖျားဘုံတော်အတွက်ဆိုအေးရလေတိလားဆိုကျွန်တော်တို့တခါလေးကြာရင်တက်တောင်တက်တာနေချင်တယ်လေဒါပေမဲ့မရဘူးဘာဖြစ်လို့ဆိုအစီခံရမယ်ဒီဟာကဒါကြားဖြတ်ပါဆိုဒီနေ့ဒီမှာပြောတဲ့ရစ်ဆိုတာဖျားသင်လိုချင်တဲ့ရစ်ကပါလေဆိုတခြားလူတွေတက်တောင်မှာဟာသူအတိမခံနိုင်ဘူးယုံကြည်ခြင်းမရှိဘူးဒါမလုံးနိုင်ဘူးဆိုသွားထက်မတွက်နဲ့သူဝိညာဉ်စုကျေစုမဟုတ်ဘူးလားအာသူပုံစံလည်းမဟုတ်ဘူးဘာဖြစ်လို့ဆိုကျွန်မဒီဟာအဖြစ်ကျွန်မအများကြီးရှင်းတာကျွန်မအမေဆိုရင်ကျွန်မမြင်ပြောမယ်နော်အချိန်မရပါဆိုလို့ကျွန်မအမေဆိုကျွန်မအမှုတော်ဆောင်ဖြစ်တဲ့အခါမှာသူစီမှာအဲ့တဲ့တွေလာပြီးတော့လေအတင်းသူတင်သားတွေရင်ဖွဲ့မှာအမေအရန်ကြောက်တယ်တိလားလာပြီးဆိုနင်ပြောလားဟေးငါတမီးကိုရင်ဖွင့်ချင်တာမဟုတ်ဘူးအမေကိုရင်ဖွင့်ချင်တာဆိုသူရမ်းစိတ်ညစ်တယ်ဘာဖြစ်လဲဆိုသူအဲ့သူများဒုက္ခကိုသူနားထောင်ပေးချင်အောင်အဲကျွန်မသူစီးရင်လည်းအမေအမှုတော်ဆောင်ဆိုတာနားထောင်ပေးရတယ်ဒါပေမဲ့ကျွန်မတိသွားတာပါလဲဆိုရင်သူဝိညာဉ်စုဂျေစုမဟုတ်ဘူးဒါပေမဲ့သူများကိုပေးရမယ်ကမ်းရမယ်ကူညီမယ်သူကူညီမယ်ဒါပေမဲ့သူနားမထောင်နိုင်ဘူးသူအဲ့ရညောင်းညောင်းဝိညာဉ်စုဂျေစုမတူဆိုတော့ကျွန်တော်တို့လက်ခံရမယ်ပုံစံတွေလည်းမတူ percentage လည်းမတူကျွန်တော်တို့လေသိလားကွန်ပိုကွန်ပယ်လည်းလုံးလုံးမရဘူးအဲ့ရာကလေတချို့တွတ်တွတ်လောက်လောက်တဲ့သူကတွတ်လတ်မှာပဲအကျမဆိုတခါလေးကြာရင်ကျမသူများကြီးလို့ပေါ့ပေါ့ပါနေချင်တယ်ဘယ်ကြောင့်ပေါ့ပေါ့ပါတိုက်မဟုတ်ဘူးခရီးသွားမယ်ဆို3ရက်လောက်ပစ္စည်းထည့်တယ်ကျမယောက်ျားဆိုကျမ plus minute တနားရီလောက်မှသူပုံပြီးသွားတယ်အဆင်မပြေဘူးသူနဲ့ကလေဆိုတော့ကျောင်းလေးတောင်မတူဘူးအဲ့ဒါတွေလဲဟုတ်လား accept လောက်ရတာအဲ့ရာလေးဆိုတော့ဒါကဒီရာပထမဦးဆိုကျမတို့ဘုရားရှင်လိုချင်တဲ့အချင်းချင်းရဲ့ရစ်ကလေလက်ခံရမယ်ဒါပေမဲ့ကြားဖြတ်ပေါ့နော်ယုံကြည်ချက်နဲ့ပတ်သက်တဲ့အရာတွေဥမာယုံကြည်ချက်ဆိုတာကယ်တင်ခြင်းကဂျေစုတော်အဖြစ်မရတော့ဘူးယေရှုကဘုရားသားတော်မဟုတ်တော့ဘူးဆိုတဲ့အရာကတော့တယောက်တစ်ယောက်လက်ခံလို့တော့မရဘူးဩဝါဒလက်ခံပေးလို့မရဘူးကိုဘာကိုယုံလဲဆိုတာကိုသိဖို့တော့အရန်အရေးကြီးတယ်အရာဒါပေမဲ့တချို့အသေးစိတ်လေးတွေဥမာငါကဘယ်နှနာအစားချောင်းပဲနော်အရန်ဆူတောင်းအားကြီးမယ်အဲတချို့အရန်ပေးနိုင်ပေးနိုင်မယ်တချို့ကအသားစားရင်စားမယ်တချို့လည်းဝသားမစားဘူးเนาะရှိလိမ့်မယ်เนาะသူတို့ဘယ်နည်းစားအဲ့ဒါအရေးမကြီးဘူးပြောချင်တာအချင်းချင်းလက်ခံဖို့အရေးကြီးတယ်เนาะ worship ပုံစံလည်းတယောက်နဲ့တယောက်မတူဘူးတချို့ကကခုန်တာကြိုက်တယ်တချို့ကကမခုန်ဘူးဆူတောင်းတဲ့ပုံစံတော့တယောက်နဲ့တယောက်မတူဘူးအဲ့တော့ကျွန်တော်တို့အချင်းချင်းလက်ခံရမယ်ဟာပြောရဲစကလုံးအားစားအနံပါတ်1ဘုရားသခင်လိုချင်တဲ့ရစ်ကအဲ့ဒီရစ်ဖြစ်တယ်အဲ့ဘုရားရှင်ကိုကိုဘုညင်စုကျေစုပေးတယ်ဆိုရင်တော့ကို exercise လုပ်ရမယ့်အရာပါเนาะဆိုတော့အပိုင်ငယ်ကိုကနေကျမပဲထိသွားမလဲဆိုရင်ဒါလေးတော့ကျမဖတ်မယ်16ထိဖတ်မယ်เนาะဒါဒုတိယအပိုင်းနေနဲ့ကျမပြောချင်တယ်ဘုရားရှင်လိုချင်တယ်နောက်တဲ့ရစ်ကတော့အချုပ်လေးကတော့ကိုမှာပါတယ်เนาะကျမဆက်ဖတ်သွားမယ်เนาะမေတ္တာစိတ်သည်ရိုးဝဲခြင်းနဲ့ကင်းစေလောစိုးညင်တော်မှုကိုဆက်ဆုံးယုံရှာကြလောကောင်းမွန်တော်မှု၌မိဝဲစည်းကဲ့ကြလောညီကိုချစ်ချင်းရာမှာပဂတိပေါ့ဖော်ကဲ့သို့တယောက်ကိုတယောက်ဆုံးမကြလောချီးမွမ်းခြင်းရာမှာသူတစ်ပါးကိုကိုထက်ချီးမြှောက်ကြလောအာထုတ်ခြင်းရာမှာပြင်းရင်ချင်းမရှိဘဲစိတ်တန်းသဖြင့်သခင်ပြားအလိုတော်သို့လာ၍အာထုတ်ကြလောမျော်လင့်လျက်ဝမ်းမြောက်ကြလောဆင်းရဲဒုက္ခရောက်သောအခါသီးခံကြလောဆုတောင်းနာပြုခြင်းမှုကိုအမြဲပြုကြလောတန်ရှင်းသူတို့သည်စင်ရသောအခါဝင်ငါပေးကံကြလောအာဂန်တုတို့အားဧည့်သည်ဝတ်ကိုကြိုးစား၍ပြုကြလောသင်တို့ကိုညင်းဆဲသူတို့ဖို့မေတ္တာပို့ကြလောချိန်ဆခြင်းကိုမပြုမေတ္တာပို့ခြင်းကိုသာပြုကြလောဝမ်းမြောက်သောသူတို့နှင့်တူဝမ်းမြောက်ခြင်းကို၎င်းငိုကြွေးသောသူတို့နှင့်တူငိုကြွေးခြင်းကို၎င်းပြုကြလောအချင်းချင်းစိတ်တဘောတညီတညွတ်တည်းရှိကြလောဂုံစည်းစိန်ကိုငှဲ့ကွက်ခြင်းမရှိကြနှင့်နှိမ်ချသောသူတို့ကိုအပေါင်းဖော်လောက်ကြလောငါသည်ပညာရှိဟုကိုကိုကိုမထင်နဲ့ဆိုအဲ့ရစ်တေကလေအဲ့အချက်တေကလေအများကြီးပဲဒါပေမဲ့အချုပ်လေးကပါလေဆိုမေတ္တာစိတ်ကရှုံးဝတ်ခြင်းနဲ့ကင်းစင်အရန်ကိုတကယ်ချစ်တကယ်ချစ်ပါမေတ္တာစိတ်နဲ့ချစ်ကြပါအဲ့ဒါဖျားနေလို့ခြင်းနဲ့ရစ်အဲ့ဒါဘယ်လိုချစ်ရမလဲဆိုအများကြီးပဲကျွန်တော်အချက်တွေမပြောတော့တေချာအဲ့ဒါရိုးရိုးလေးပဲ
နော်ဘာလဲဆိုရင်ကောင်းမွန်တော်မူနိုင်မီဝဲညီကိုချစ်ချင်းရမှာပဂတိပေါပေါ်ကဲတို့တယောက်ကတယောက်စုံမဲ့ချီးမွမ်းချင်းရမှာသူတို့ဘာကိုထဲချီးမြောက်ဆိုအားနေချက်တဲ့ဘာကိုပို့ကြည့်အောင်လဲအာတာချက်အေးရလေဒါပေမဲ့ကျွန်တော်ဘာကိုပုံမြင်တတ်လဲအားနေချက်ပုံမြင်လဲအဲ့တော့ကျွန်တော်တို့တခုခုလောက်ပြီဆိုရင်အဲ့အားနေချက်ကြီးကခေါင်းထဲမှာဝင်ပြီးအတူမလောက်ချင်တာလေဟုတ်တယ်မလားဒါပေမဲ့အာတာချက်ကိုပို့ကြည့်ရခါမှာအားနေချက်ကပျောက်သွားတယ်ဒါကြောင့်မေတ္တာအရာအလုံးကိုဖုံးအုပ်တယ်အားထုတ်ခြင်းရမှာပြင်းရင်ချင်းမရှိပဲစိတ်တန်းသဖြင့်သခင်ပြရဲ့လူတော်တို့အားထုတ်အောင်ပဲအဲ့တော့ယုံကြည်သူတယောက်ရဲ့အသက်တာမှာကျတို့ရတဲ့ယေရှုတော်ကပြင်းဖို့မသင်ဘူးဘယ်အရာမှမဆိုကိုယ်ရတဲ့ဝိညာဉ်စုယေရှုပဲဖြစ်စေအောင်ကိုယ်ဖျားသိမ်းခန့်အပ်ထားတဲ့အရာတွေအားလုံးပေါ်မှာကြိုးစားနေရမယ်အားလုံးကသိလားဆိုကျွန်တော်တို့ဖျားသိမ်းခေါ်ထားတဲ့ဟာလည်းမတူအလုံးမှာဖြစ်စေအောင်အားလုံးဒါကကျွန်တော်တို့ဖျားသိမ်းလိုချင်တဲ့ရစ်ပဲအေးရအဲ့တော့ကျမတို့ညီကိုချင်းချင်းချစ်တဲ့နေရာမှာ၄လဲကျမတို့ကကျမတို့ဒါပြနေတယ်အေးရစ်လေးနော်ဆိုဒီနေ့ဆိုရင်ဆရာဖြတ်ပေါ့နော်အေးဆရာကိုအီရင်တို့မိသားစုကကျမတို့ကိုအေးရစ်လာပေးတယ်အဲ့ဒါကျမဆယ်ကျမကိုကျမပြောမိတယ်လေဒါမဲ့တို့အားဖြင့်ကျမသွားတင်ယူမိတယ်လမ်းမှာစိတ်မကောင်းဘာလဲဆိုဆရာဘုရင်ပွားတယ်ပွားတယ်လေနော်ဟုတ်လားရှုပ်တယ်ရှုပ်တယ်စိတ်တော့ကိုကလည်းအဲ့လိုဖြစ်မိတယ်ဒါပေမဲ့လေသူတို့ကိုတော့အိမ်မှာလာပြီးဖုံလာဆုပ်ပြီးတော့အိမ်လာရှင်းသွားပြီးတယ်။ဖျားသိမ်းလို့ချင်းလဲရစ်လာပူဇော်ပေးသွားတယ်။ဆိုပြောတာထက်လေဆိုဘာတွေ့ရလဲဆိုရင်လောကီတဒံမဟုတ်ဘူး။ဖျားသိမ်းဖြစ်စေချင်တဲ့တဒံ။ဆိုတော့ကျွန်မအဲ့ဒါကိုသွားတင်ယူမိတယ်။အော်ငါအဲ့တဒံတစ်ခုမလုံနိုင်သေးဘူးဆိုတော့အရာကိုသွားတင်ယူမိရပေါ့နော်။ကဲပြီးသွားလို့ရှိရင်မျော်လင့်လင့်ဝမ်းမြောက်ကြလော။ဆင်းရဲဒုက္ခရောက်တော့ကတီးခံကြလော။မငြင်းမညူနဲ့။စုတောင်းပနာပြုခြင်းမျိုးကိုအမြဲတမ်းဗျူအေးရစ်ထဲမှာအဲ့ဒါပါတယ်နော်ဘုရားနဲ့လိုချင်တဲ့ရစ်တန်ရှင်းသူတို့ဒီဆင်းရဲသောအခါဝင်ကပေးကမ်းကြလောအာဂန်တို့ရောဧတဝတ်ကိုကြိုးစား၍ပြုကြလောနော်ဆိုတော့ချို့တော့လွယ်လိမ့်မယ်တချို့တော့အရင်ခက်လိမ့်မယ်နော်ဘုရားနဲ့ကျွန်တော်အများကြီးပြင်ပြင်ဆင်ပေးတယ်ဆရာဘုန်းအိမ်မှာနေခြင်းအဖြစ်အဲ့တော့လေနော်ဆိုပြီးတော့ရင်တင်းတို့ကိုညင်းဆဲသောသူတို့ဖို့မေတ္တာပို့ကြလောကျင့်ဆဲခြင်းကိုပြုမေတ္တာပို့ခြင်းကိုသာပြုကြလောဟေးဘသူပဲပါပဲ negative ပြောပြောငါအကြောင်းဘလောက်ပဲပြောပြောအကောင်းဆုံးပဲပြန်ပြီးတော့တုံပြန်တာဘုရားသခင်လိုချင်တယ်အဲ့ဒါအသက်ရှင်ခြင်းရစ်အပြစ်ဖြေရရဘုရားသခင်ပေးပြီးသွားပြီငါတို့ဘုရားသခင်လိုချင်တာရစ်ပဲလောကီတဏ္ဍမဟုတ်ဘူးအဲ့ရစ်ကျွန်တော်အမြဲတမ်းကောင်းတယ်ပါအမြဲတမ်းထဲ့ထားမယ်ရဖြစ်တယ်ဆိုလောကမားရင်မားမယ်သူတို့ကမားချင်မားမယ်ဒါပေမဲ့ငါတို့ပြင်ရမယ့်ရစ်ကတော့လောကီတဏ္ဍမဟုတ်ဘူးဘုရားသခင်ဖြစ်စေခြင်းနဲ့ရစ်အဲ့တော့တခြားသူတွေအသက်တော်မှာလည်းဒါတွေပြောလိုက်တသက်တွေအများကြီးရှိမှာပါဟုတ်တယ်မလားကျွန်တော်တို့အကောင်းဆုံးတုံ့ပြန်လိုက်ခြင်းအဖြစ်တသက်တွေအများကြီးရှိလာရက်လေနော်ကျွန်တော်တို့တစ်ခါအင်းမလီသွားတော့ဆိုရင်အမတ်မထင်လေးအများကြီးပဲအမတ်မထင်တဲ့ဟာလေးတခုအယံကိုတိုက်ခံပြောနေတယ်ဇာတိနဲ့ဆိုရင်တော့လေဘယ်သူမှလည်းမြင်တာမဟုတ်ကိုပနာရောပါဒါပေမဲ့အေးမညုံလဲရတယ်ဆိုထထွက်ချင်တယ်ဒါပေမဲ့တော့မြဲတယ်နန်းဆော့နန်းဆော့နန်းဆော့လွတ်တယ်ဒါပေမဲ့ဘာဖြစ်လဲဆိုကိုအဲ့မှာဟုတ်တယ်โอเคရတယ်ကိစ္စမရှိဘူးဆိုပြီးတော့ရိုးရိုးပဲညင်ညင်သာသာလေးပြောခဲ့တယ်ဒါပေမဲ့ကိုပြောချင်လို့တော့မဟုတ်ဘူးမကောင်းတက်လို့လည်းပါတယ်ပြီးတော့ကိုစိတ်ထဲမှာတိနေတယ်ဖျားသခင်မကြိုက်ဘူးဒီလိုပြန်တုံ့ပြန်တဲ့အရာကိုအဲ့တော့နားထောင်လိုက်တယ်ဒါပေမဲ့ဂျင်းနဲ့တာဆိုတော့အရင်မဂျင်းနဲ့ဘူးအဲ့ဒါစကားဆိုတာသူလည်းပြောတတ်တာမဟုတ်ကိုလည်းအထိုက်သင်းတော့ပြောတတ်သေးတယ်ပေါ့နော်ဒါပေမဲ့မထင်မှန်းတဲ့ချိန်မှာအဲစီဒီဟောဘတ်စတော့မှာကမလေးတယောက်လာနှုတ်ဆက်တယ်သူမမိမှာမဟုတ်ဘူးတဲ့ဆရာမတဲ့သူမမိတယ်ဘာလို့မမိလဲဆိုသူကကျွန်မအင်္ဂလိပ်ပြောတဲ့လူတယောက်မဟုတ်ဘေးမှာထိုင်တဲ့လူဒါပေမဲ့ဘလို့တုံ့ပြန်လဲဆိုတော့သူကြားနေတယ်အဲ့ဒါခွန်အားရလို့လာပြောတယ်ဆိုတော့ခါကျရင်ကိုကတိတ်တိတ်လေးပဲဒါပေမဲ့အဲ့အရာကဘာဖြစ်လဲဆိုအသက်ရှင်ခြင်းရစ်ဘုရားသခင်လိုချင်တဲ့ရစ်ဒါကြောင့်ကျမ်းစာအောက်တောက်လျှောက်မှာလဲယောသက်တို့တတ်တာဒါဝိဒ်တို့တတ်တာတွေလေအသက်ရှင်ခြင်းရစ်ကိုသူတို့ပြနေရတာလေတစ်လားသူတို့စိတ်ရှိတိုင်းလှုပ်ချင်တယ်ဒါပေမဲ့ဘာဖြစ်လဲမလှုပ်ဘူးဒါဝိဒ်ဆိုလည်းမလှုပ်ဘူးအဲ့အဲ့ရစ်ဒါပေမဲ့အချိန်တန်တော့ဘုရားသခင်ဘာဖြစ်လဲချီးမြောက်တယ်နော်ဆိုတော့ဒါကဆက်သွားမယ်ပေါ့နော်အချင်းချင်းစိတ်သဘောဝမ်းမြောက်သောသူတို့နဲ့တူဝမ်းမြောက်ခြင်းကို၎င်းငိုကြွေးသောသူတို့နဲ့တူငိုကြွေးခြင်းကို၎င်းပြုကြလောအချင်းချင်းစိတ်သောတညင်ညွတ်တေးရှိကြလောဂုံစည်းစိမ်ကိုမြိုက်ကွက်ခြင်းမရှိကြနှင့်နေချသောသူတို့ကိုအပေါင်းဖော်လောက်ကြလောငါသည်ပညာရှိဟုကိုမထင်ကြနှင့်ဆိုအဲ့ရလေဆိုကျွန်တော်တို့အသက်တာမှာငါကဘုရားသခင်ရဲ့ပေးထားတဲ့အသက်တာသစ်ပဲရှိတဲ့
ဆိုတော့အဲ့ရာလေးကိုကျွန်တော်တို့သိပြီးတော့အချင်းချင်းတလုံးဟန်ဆောင်ခြင်းမရှိဘဲနဲ့တလုံးတဝတဲ့ညီကိုချင်းချင်းဒါကြောင့်စာလံ133မှာလေအလုံးလွတ်ရတယ်လေညီကိုချင်းသဘောတူလေပေါင်းဖော်ရရာအလုံးကောင်းတယ်ဆိုဘုရားသခင်လိုချင်တဲ့ရစ်ကအဲ့ရစ်တခါကျကျွန်တော်တို့အကောင်းဆုံးပေးတတ်တယ်လေနော်အကောင်းဆုံးပေးတယ်ဆိုအကောင်းဆုံးဟောမှာအကောင်းဆုံးအလူငွေအကောင်းဆုံးအရာတွေထက်ဘုရားသခင်လိုချင်တဲ့ရစ်ကအဲ့တော့မလိုဘူးမဟုတ်လိုတယ်ဒါပေမဲ့တကယ်ဘုရားသခင်လိုချင်တဲ့ရစ်ကအသက်တော်မှာအချင်းချင်းလက်ခံပြီးတော့ဘုရားဖြစ်စေခြင်းနဲ့အရာတိုင်းအသက်ရှင်နေတဲ့ရစ်ဖြစ်တယ်။နော်။ဆိုတော့ဘိုင်းငယ်ဆက်ခွန်အနေနဲ့ဆက်တစ်ကတော့ဒါလေးနဲ့ကျွန်မဆုံးမယ်ပေါ့နော်။အဘေသူကမြရင်တုံးမှုမူကြနေလူပေါင်းတို့ရှိမှတင့်တဲ့ရောက်ပတ်သောအချင်းကိုကျင်စီကြလော။သင်တို့သည်တတ်နိုင်သမျှအတိုင်းလူပေါင်းတို့နှင့်တင့်တဲ့နေကြလော။ချစ်သူတို့သူတစ်ပါးသည်သင်တို့ကိုပြစ်မှားလင်ကိုယ်တိုင်ပြစ်ပြယ်၍မတုံ့ကြနေ။အမျက်တော်ကိုအခွင့်မပေးကြနေ။ကျန်းစာလာသည်ကငါသည်အပြစ်တရားကိုစီရင်ပိုင်၏။အပြစ်အနှစ်လျောက်ငါဆက်ပေးမိဟုသာရဖျားမိန်တော်မူ၏တို့ကြောင့်သင်းရန်သူသည်မှုသိမ့်လေလှုပ်ကြွေးလော့ရေငှက်လေတောက်ဆရာဖို့ပေးလော့တို့ပြုလေသူဤကောင်းပေါ်မှာမိခဲကိုပုံထားလိမ့်မည်အစိုးအပြင်းအရှုံးမခံနေအကောင်းအားဖြင့်အစိုးကိုနိုင်လော့ဟာရန်သင်ဖြစ်စေခြင်းနဲ့ရှစ်ယောဝဆနေနောက်ပိုင်းရလေအဲ့ဒါအကုန်လုံးပဲအုပ်စိုးချင်းဝင်ခံရမယ်အများကြီးပဲတင်သွားတယ်ဆိုကျွန်တော်တို့ခွင့်လွန်ခြင်းဒါအထူးတလည်းပြောစရာမလိုတော့တချို့လည်းအဲ့ဒီနေရာမှာအရင်နှလုံးသားမာနေတဲ့ဟာတွေလည်းရှိတယ်အဲ့အတွက်လည်းမေတ္တာနဲ့ပြောချင်တယ်သူများတော့မသိဘူးကျွန်တော်တို့အသက်တာတွေမှာဆိုလဲဘုရားသခင်အဲ့ဒံရောင်ကိုကုပေးတယ်အခုချိန်မှာဆိုရင်တော့ဒီလူတယောက်အတွက်ဆူတောင်းပေးဖို့အတွက်ဒီလူနဲ့ပြန်ဆက်ဆံဖို့အတွက်မခဲရင်မှုဘုရားသခင်လှုပ်ပေးတဲ့တသက်ရှိတယ်ရတဲ့လိုချင်တာလည်းအိပ်ရစ်ဖြစ်တယ်တချို့ကြတော့ငါမင်းကိုခွင့်လွတ်မယ်ဒါပေမဲ့အကြောင်းမျိုးနဲ့မသက်ဆိုင်နိုင်တဲ့သူတွေထားပါတော့မျိုးမျိုးသူမပြောင်းလဲလို့ကိုယ်နှိပ်ဆက်တဲ့ဟာမျိုးကျွန်မပြန်လက်ခံခိုင်းတာမဟုတ်ဘူးဒါပေမဲ့ကိုယ့်ရဲ့ညီကိုမောင်နှမတွေထဲမှာတော့မတယောက်နဲ့တယောက်ကလည်းပြန်ပြီးလက်မတွဲချင်တော့ဒီလားဆိုဖျားတဲ့လိုချင်တဲ့ရစ်ကအိပ်ရစ်မဟုတ်အစိုးအဖြစ်အရှုံးမခံနဲ့အကောင်းအဖြစ်အစိုးကိုနိုင်တဲ့ရစ်အိပ်ရစ်ဒီဆိုတော့လောကကြီးကတော့ပုံစံအမျိုးမျိုးနဲ့သွားရင်သွားနေလိမ့်မယ်ဒီအစိုးအဖြစ်အရှုံးမခံမဲနဲ့အကောင်းအဖြစ်အစိုးကိုနိုင်တဲ့ရစ်ကဘုရားသခင်လိုချင်တဲ့ရစ်ဖြစ်တယ်ပေါ့နော်ဆိုတော့ဒီနေ့73 14ကျွန်မမသွားတော့ဘူးအပိုင်ငယ်73 8နဲ့ကျွန်မနောက်ဆုံးဆုံးတက်ချင်တယ်ပေါ့နော်အချင်းချင်းမေတ္တာအကျွေးမှအချင်းချင်းချစ်ချင်းမေတ္တာမှတပါအဘေအကျွေးမြမတင်စေနဲ့သူတစ်ပါးကိုချစ်တော်သူသည်အကျင့်တရားနဲ့ပြည့်စုံမည်ဒါဆိုမြစ်တာအကျွေးဘယ်အချိန်မှဆက်လုပ်ပြီးမလဲပေါ့ဘယ်အချိန်မှဆက်လုပ်ပြီးမယ်ထင်လဲအကျွေးဆိုတာသိလားသိပါဘောနော်တချို့ကအကျွေးဆိုတာဘာမှမသိဆိုတော့ကိုကကိုကသူများအကျွေးတချို့လည်းသူများအပေါ်မှာအကျွေးထားရည်လေပေါ့ပါနေတတ်တဲ့လူတွေရှိရယ်နော်ဒါပေမဲ့ကျွန်တော်တို့ဆိုတော့မဟုတ်တော်တော်များများမှသူများအကျွေးတင်ပြော်လားမပြော်လေဘယ်တော့ဆက်ရမလဲဟုတ်တယ်မလားဆိုဒီနေ့ဖြားသေးရဲ့ပြောချင်တဲ့ရစ်ကမေတ္တာအကျွေးတဲ့အချင်းချင်းမေတ္တာအကျွေးကိုကြံ့နေတာအဲ့တော့သေတဲ့ ठी ဆက်ရမှာဖြစ်တယ်။ဟောဒါဆိုရိုးရိုးလေးပြောမယ်ဆိုရင်ဥပမာကျွန်မကိုပီစန်းကိုမေတ္တာအကျွေးကျွန်မမသေမချင်းဆက်ရမှာဒီလားအချင်းချင်းလို့ဆက်နေရမှာအေးရဖြားသေးလို့ချင်တယ်ရစ်အေးရဒါကြောင့်ညီကိုတော့အသက်ရှင်နေတဲ့အဲ့ဒီရစ်ကိုပြောတာကျွန်တော်ဒီညနေလည်းဒါအတင်းငယ်သက်တည်ခံပြီးတော့အဆုံးသက်ချင်တယ်။ကျွန်တော်အသင်းတော်နဲ့ပတ်သက်ပြီးတော့လည်းအများကြီးလစ်လာမှုတွေ sorry လစ်ဟင်းမှုတွေရှိရဲ့။လုံးဝလည်းလက်လန်းမမီတော့ဘူး။တက်လက်လန်းမီသလောက်တော့လုပ်တယ်။ဒါပေမဲ့မမီတာများတယ်။ဆိုလူငယ်ကဏ္ဍကြီးလည်းမမီဘူးဘာမှမမီဘူး။ကျွန်တော်မမမလုပ်နိုင်ဘူးဆူတောင်းပေးတယ်။အဲဒီညနေမှာဆရာမျိုးသူဖြစ်သွားတဲ့ခါမှာကျွန်မဒီညလက်တွဲပြီးဆူတောင်းတဲ့ခါမှာမြားသိမ်ပြောတယ်။ဒါမေတ္တာအကျွေးတစ်ခုကိုဆက်နေတယ်။ဟောဆိုဆရာကျွန်မကိုအများကြီးဆက်ပေးတယ်လေတချို့နေရာတွေမှာခေါ့သူမြစ်တာအကျွေးအတင်းတော်လည်းပြန်ဆက်နေတယ်ဆိုတော့ကိုကတော့တတ်နိုင်လို့ရှင်တော့အကြောင်းပြလိုက်ပြီးတော့သက်တော်သက်တာတော့နေချင်တယ်ဒါပေမဲ့ဗာလဲဆိုရင်မြစ်တာအကျွေးဆက်တယ်ဆိုတော့တယောက်ဘယ်လိုဆက်လဲဆိုတော့မတူကိုတတ်နိုင်သလောက်ဆက်တယ်ကိုတတ်နိုင်သလောက်ပေါ့နော်ဆိုတော့အများကြီးအကျွေးတွေကျန်တယ်အတင်းတော်တော့မှလည်းကျန်တယ်အများကြီးကျန်တယ်အဲ့တော့အများကြီးဆက်ရအောင်မယ်ဆိုတော့ဒါလေးကကျွန်တော်ကိုဗာလွတ်မြောက်စေလဲဆိုရင်ဒီခါလေးကြာရင်ကျွန်မတို့ကတော်ပြီးဒီလောက်ပဲဒီလောက်မပြောင်းလဲတာထားလိုက်တော့နော်ကျွန်တော်စိတ်မရှိတော့ဘူးန
เนาะง่าตะหลอกผิดนี่ล่ะสู้ล่ะเปล่าโลไม่อยากวูเด้อะแล้วกูไม่เต็มไม่จริงไอ้มิตรตาจุ้ยโหเสร็จอย่างมาผิดตูเปียงแลดีผิดสิไม่เปียงแลดีผิดสิตูตัดตาบโลเว้ยกูโกต้องเปลี่ยนต้องเปลี่ยนเย็ดโลไม่อยากวูเด้อအပြားသင်လို့ချင်းနဲ့ရှစ်ဖြစ်တယ်ဆိုတော့ညီကိုရောအသက်ရှင်ခြင်းလက္ခဏာတန့်ရှင်ခြင်းလက္ခဏာဖျားလေးအနှစ်သက်တော်မူဖွယ်သောလက္ခဏာနဲ့ပြည့်စုံသောရစ်ကိုသင်တို့သည်ပူဇော်၏ညီကိုခန္ဓာကိုဖျားသခင်ကစက္ကချင်းတည်းဟုသောသင်တို့ပြုတ်အပ်သောဝိကိုပြုမိကြောင်းဖျားသခင်ဂိယုနာရောကိုထောက်ထား၍သင်တို့ကိုငါတိုက်တွန်းနိုးစော်ပေ၏ဆိုတော့အရှင်ကပါရက်လဲဆိုရင်လောကီပုံတရားမဆောင်တဲ့ရှင်ဆိုကျွန်မယုံကြည်တယ်ရတဲ့ကျွန်တော်တို့ကိုခေါ်လာတဲ့အရာကလည်းရိုးရိုးခေါ်လာတာမှမဟုတ်တာနော်ရွယ်ချက်ရှိတယ်လေအဲရွယ်ချက်ကအလုံးတည်ပါတယ်တစ်ပေနှစ်ကိုမှပါတယ်လေအမောင်ကနေအလင်းကိုခေါ်သွင်းတော်မူတော့ဂုံဂျေစုကိုပုံပြထားတယ်ဆိုတော့ကျွန်တော်တို့လောကီတိုင်းနေလို့မရအောင်ကျွန်တော်တို့တဒံကဖျားဖြစ်စေခြင်းနဲ့တဒံနဲ့နေ့တိုင်းအသက်ရှင်နေမယ်တွေးနေမယ်မေတ္တာပြနေမယ်လှုပ်ဆောင်နေမယ်ပြောဆိုနေမယ်ကြင်ကြံနေမယ်မေတ္တာအကျိုးကိုဆက်နေမယ်ဆိုရင်တော့အရှိတ်ကိုပူဇော်မှာဖြစ်တယ်အရှိတ်ကဘယ်ထိပူဇော်ရမလဲဆိုရင်တော့မတည်မခြင်းအရှိတ်ကိုပူဇော်ရမှာဖြစ်တယ်ဟေးညာဆိုကျွန်တော်တို့တတ်တာမှာနော်ဆိုအမြဲတမ်းမပြီးသွားအောင်နော်ငါလှုပ်လှုပ်ပြီးသွားပြီငါတော်ပြီမပြီးသေးဘူးခေါ်လင်းနေရအချိန်တိုင်းလာတစ်ခုရဖျားသိမ်ရွှေ့ခိုင်းလို့ရွှေ့နေတာရွှေ့လိုက်မယ်เนาะဒါပေမဲ့အချင်းချင်းချင့်မဲ့အရာတွေလက်ခံမဲ့အရာတွေမေတ္တာအကျွေးတွေကတော့ကျွန်တော်တို့မသိမချင်းပေးရမှာဖြစ်တယ်เนาะထက်ချိန်ခွင်းလွန်လဲနောက်ထက်ခွင်းလွန်နေရအောင်ပါပဲဒီချိန်လက်ခံလဲနောက်တစ်ခါလက်ခံပေးနေရအောင်ပါပဲဆိုတော့ဒီနေ့ရောင်းဆိုင်အသက်တာပါဖျားသိမ်ပေးခြင်းနဲ့ရစ်ပူဇော်ခြင်းအဖြစ်နော်ကျွန်တော်တို့အသက်တာတွေဖျားပုံးထင်ရှားမဲ့ညီကောင်မတွေရောက်ဆိုင်ဖြစ်ဖို့ကျွန်တော်ခွန်အားယူရသလိုရောက်ဆိုင်တဲ့မှာအနေနဲ့ခွန်အားပေးခြင်းနဲ့လို့ရောက်ဆိုင်ကိုဖျားသိမ်းကောင်းကြီးပေးပါစေ။